့ဦးကြီးစားရဝါကြီးဆိုတော့သူ့ကိုဆက်ပြီးတော့ချစ်နေသေးလားချစ်နေတော့စိတ်ထဲမှာမြဲရှိရပါတော့เนาะအစ်ကိုပြောချင်တဲ့စကားပဲအမှားစကားပြောချင်တယ်ပဲရှိလားခမေဝါစားတော့ပါမကြိုက်တဲ့ချက်ကပါရှိမယ်အဲ့ဒါကတော့မကြိုက်တဲ့ချက်ကတော့မရှိပါဘူးညီမလေးညီလေးလည်းပတ်သက်ရင်အကြိုက်ဆုံးချက်အကြိုက်ဆုံးချက်ကညီမအရန်လိုလိုက်ပါအဖေဖြစ်ရတဲ့အတွက်ပေါ့နော်ဟိုဘယ်ဟာကဘယ်ချက်တည်းကောင်းတယ်လို့ထင်လဲအဖေဖြစ်ရတဲ့အတွက်ဗာလည်းဘယ်လိုပြောရမလဲပတ်စံဆိုကိုတော့ပဲကုန်တယ်ဒီနားတော့မကုန်တော့ဟုတ်မင်္ဂလာပါကျွန်တော်ဖူးစာဘက်ကမေမေဖြစ်ပါတယ်အခုရောက်ရှိနေနေရာကတော့ Time City ဖြစ်ပါတယ်ဒီအစီအစဉ်လေးမှာပေါ့နော် relationship နဲ့ပတ်သက်တဲ့ဒီမိကုံးလေးတွေကိုလူငယ်လေးတွေကိုလိုက်ပြီးတော့ပေးသွားမှာဖြစ်ပါတယ်အဲ artist နဲ့ပတ်သက်တဲ့အကြောင်းလေးတွေပေါ့နော်ပြီးတော့ x နဲ့ပတ်သက်တာတွေပြီးတော့ crush ကိုအောင်းတယ်ပေးမယ်ထူးခြားတဲ့အစီအစဉ်လေးတွေလည်းပါပါတယ်အဲကျွန်တော်လည်းသူလိုက်ပြီးတော့ကြည့်ရှုပေးပါအောင်နော်နာမည်နဲ့အသက်လေးမိတ်ဆက်ပေးပါဦး။ကျွန်တော်ညီမနာမည်ကမငယ်ညီမတက္ကသိုလ်ဆက်ဆက်ပါ။ဟုတ်ပါဘူး။မလေးက single လား RS လား? single ပါ။ single ဟုတ်။ဘာပေါ့နော်အရင်တော့ relationship ရှိခဲ့ဘူးလား? ဟုတ်ရှိခဲ့ဘူးပါ။ဟုတ်။လက်ရှိရော crush နေတဲ့ကိုကြီးတွေပါရှိလား? crush တော့မရှိပါဘူး။ crush တော့မရှိဘူးပေါ့နော်။အရင်တော့ဒီ relationship နဲ့ပတ်သက်ပြီးတော့ပေါ့ ex ကိုပြောချင်တဲ့စကားတွေပါရှိလား? အမှားစကားပြောချင်တယ်ပါရှိလား? ခမေဝါစားတော့ပါ။โอเคตะเมียวอ่ะซะถ้าพี่จะบอก RS ทาบุซินี่ก็ใช่ล่ะอืมใช่ไปเหรอถ้าพี่ RS ทามั้ยซินยอบลูปုံสันမျိုးကိုရွေးချယ်မယ်လို့စဉ်းစားထားလဲကိုပေါ် queue site ပြီးကျင်လာပြီးတော့ချစ်ပေးမဲ့သူပေါ့ယောက်ျားလေးတယောက်မှာအရေးကြီးဆုံးကဘာလို့ထင်လဲဘာကခုနကမှာ queue site ပေးလို့ထင်ပါတယ်ဟုတ်ပါဘူးမလေးနေနေဒီ relationship ပေါ့เนาะနောက်ထပ် relationship ဟိုဟိုချိန်တို့အချိန်ဘလောက်အတွင်းမှာရောထပ်ထားဖို့စဉ်းစားဖားပြီးရှိလဲပေါ့နော်ဒါမို့လုံးဝမထားတော့ဘူးလို့ single နဲ့ပဲနေတော့မလားပေါ့ single တော့မနေပါဘူးထားပါပါဟုတ်ဟုတ်ပါဟုတ်ပါတောင်းပါပါတောင်းတော့ single ဘွားနဲ့ RS ဘွားနဲ့ဘယ်ဟာဘူကောင်းတယ်လို့ထင်လဲခုတော့ single ဘွားဘူကောင်းတယ်ဆိုမှဟုတ်တယ်ပြောပါပါပဲလွတ်လပ်လပ်ပါဟုတ်ပါဘူးကျေးဇူးများပါလည်းချစ်ပြီးလားဟုတ်ပါဘူးညီလေးအသက်နဲ့နာမည်လေးဆက်လာအသက်က19ဟုတ်နာမည်ရင်းရင်းဝင်အဆက်ကိုပဲကိုနံပါတ်လေးရမင်းတန်းကိုဟုတ်ဆက်ကိုပဲအဘူခါရောကညီလေးကစင် single လား RS လားကျွန်တော် single single ဆိုတော့ဒီ question နေတဲ့လူရှိလားပေါ့နော်အရှိရဲ့ဘာတော့မရှိဘူးချစ် question မရှိဘူးဟုတ်question question ကိုပေါ့နော်ဒါဒီကျွန်တော်ကိုတို့ကဒီအောင်သင်ပေးတဲ့ဟို program လေးလည်းရှိတယ်ဆိုတော့လေဖတ်စီတဲ့လူကိုအဲ့လိုမျိုးဘယ်ရလဲဘလို့ဘလို့အာ message တွေပြောခြင်းလဲပေါ့နော်ဘလို့စကားတွေဘလို့မှားစကားတွေပါခြင်းလဲဖတ်ကတော့ဤစားအတွက်ရောက်ပါပြီ။ရောက်ပြီတော့အဲ့တိတ်ပြီးတော့ပြောခြင်းပါဘူး။သူ့စိတ်ညာပဲတင်မြင်နေပေါ့နော်။ညာပဲကြည့်နေလားရင်းနေ။သူဤစားရဝါကြီးဆိုတော့သူ့ကိုဆက်ပြီးတော့ချစ်နေသေးလား။ချစ်နေတော့စိတ်ထဲမှာမြဲရှိတာပေါ့နော်။နောက်တစ်ယောက်ကိုပြောင်းပြီးတော့crush ဘူးတော့အစီအစဉ်ရှိလားအမ်ရှိသေးဘူးခုတော့ဆရာ crush ကတော့အဲ့လိုဘယ်လို feel ရလဲပေါ့အမှညီလေးနဲ့အလုတ်ကိုင်းတူတူပဲလားဒါမှမဟုတ်တင်တန်းတူတူပဲလားဘူးတူဒါမှမဟုတ်ဘူးတူဟာဘယ်မှာဆုံခဲ့တာလဲဆုံခဲ့တာဆိုတော့ Jersey City မှာဟုတ်ဟုတ်ဟိုကညီလေးတစ်ချက်မိလိုက်မယ်နော်ဒီက single ဆိုတော့အရင်တော့ရော experience ပါရှိတယ် yes ကဘယ်တော့ရှိခါမတူကိုစမ်းထားခဲ့ဘူးအဲ့ဆိုအဖေစစ်စစ်ပေါ့အဖေစစ်စစ်အဲ့ဒီဖြစ်ရတဲ့အတွက်ပေါ့နော်ဟိုဘယ်ဟာကဘယ်အချက်တည်းကကောင်းတယ်လို့ထင်လဲအဖေဖြစ်ရတဲ့အတွက်ဒါလည်းဘယ်လိုပြောရမလဲပတ်စံဆိုကိုတော့ပဲကုန်တယ်ဒီနားတော့မကုန်တော့ဘယ်ချက်တည်းကမကောင်းလို့ထင်လဲဘယ်ချက်တည်းကမကောင်းလို့လဲဆိုရည်စားကြောင်းဒီကွာမထားကျင်သေးလို့နဲ့အင်းဒီတဲ့နဲ့ဟိုပေါ့နော်ဟိုဘဝတူ FA တွေကိုဘာပြောခြင်းလဲဟမ်ဘဝတူ FA ကိုကောင်းတယ်ဒိုင်းလေးပဲဆက်ထိန်တာပါအဲ့ဒါဆရာမကောင်းဘူးပေါ့အစကဟိုကလေနည်းနည်းငယ်သေးမကောင်းဘူးဆက်ထိန်အညီလေးတွေပြပြဒီလေးကဒီ single မှာအရင်က X ရှိခဲ့တာရှိတယ်အခုတော့
ခုလက်ရှိရော question နေတဲ့လူမရှိဘူးရှိ instant ပတ်သက်ပြီးတော့အမှားစကားပါခြင်းလား message ပြောခြင်းလားဘာရှိမလဲသူ့ဘာပြောခြင်းလဲ instant ကဘယ်လိုပြောမလဲအဆင်မပြေဘူးပေါ့နော်အခုဒီလည်း survive ပါရောပြောရဲဒါပေမဲ့လည်းအဆင်မပြေဆိုတော့အဲ့လိုသဘောတကားကြီးတော့အမှားစကားတော့မပါဘူးဘယ်လိုခဲလို့စကားကြီးပါပြောရဲအဆင်ပြေပြေပြောခြင်းတာပါလားပေါ့အခုတတိယသူနဲ့အဆက်အသွယ်ရှိသေးတယ်အဲ့လိုပြောအဆက်အသွယ်ရရှိရောရှိပါဟောပို့ဝင်လင်းပြောရမယ်မိနိုင်ပါ့ကြီးမမိနိုင်ဘူးဘုကလုံးမြား3နှစ်လောက်ရှိသူကချာဟို relationship တစ်ခုရောက်ပါ့ကြီးလားသူက relationship တော့မထားဘူးဒါပေမဲ့လေသူကဒီတိုင်းပဲအပြော်ပဲတွေးတာကြီးတယ်တွေးလိုက်ပြလိုက်ပဲဟော relationship တစ်ခုမှာပေါ့နော်ညီလေးဘာအရေးကြီးဆုံးလို့ထင်လဲအရေးကြီးဆုံးကတော့အဓိကတော့လောလောဆယ်ပြောရမယ်ဆိုအာကျွန်တော်အနေနဲ့ရှင်းပြီးပြောရမယ်ဆိုလို့ရှင်တော့နှစ်ယောက်ကတဟဆာတာဖြစ်ပေါ်လို့ပဲထင်တယ်တဟဆာတာမဖြစ်ဘူးစဉ်းကြည့်ပေါ့ကြည့်ရမယ်ကမဆွေမိတာမျိုးအဲ့လိုမျိုးပါတကယ်လို့ပေါ့နော် X ကိုမိနိုင်သွားတဲ့ခါကျရင်ရောနောက်တယောက်ထပ်ထားမှာနောက်တယောက်ကထားမှာဒါပေမဲ့လောလောဆယ်ရောမထားချင်ဘူး X နဲ့ပဲရှိချင်ညီလေးနာမည်နဲ့အသက်လေးတစ်ချက်လောက်ဟုတ်ပါချင်းမေးပို့ပါဟုတ်ကဲ့အသက်ကတော့23ဟုတ်ဟာမတ်တင်နနာဆိုပါအသက်က24ဟုတ်ဟုတ်အာညီလေးကိုအရင်ဆုံးစမေးချင်တာပေါ့နော်ညီမလေးနဲ့ relationship ပေါ့နော်ဟုတ်အာညီမလေးနဲ့ပတ်သက်ပြီးအကြိုက်ဆုံးချက်ကဘာဖြစ်မလဲအဲ့တော့ချက်မျက်လုံးအာတခြားရောအဲ့လိုဘာရှိအောင်လဲအခြားပေါ့သူရဲ့အဲ့လိုမျိုးပဲတော့သဘောထားပေါ့စိတ်နေစိတ်အဲ့လိုမျိုးအကုန်ကြိုက်ပါမကြိုက်တဲ့ချက်ကဘာရှိမလဲအဲ့ချက်ကတော့မကြိုက်တဲ့ချက်ကတော့မရှိပါဘူးညီမလေးညီလေးပတ်သက်ရေးအကြိုက်ဆုံးချက်အာအကြိုက်ဆုံးချက်ကညီမအရန်လိုလိုက်ပေါ့ဟုတ်မကြိုက်တဲ့ချက်ကရောကြိုက်တဲ့ချက်ကအရင်တစ်ခါတည်းအရင်ကလေးဆန်တာဟုတ်ဟုတ်ဒီလေးညီမလေးကြားမှာဒီအမှတ်တရဖြစ်ရတယ်ဟိုပါပေါ့နော်ဟိုဖြစ်ရလေးရှိရင်ပြောပြပေးပါဦးအမှတ်တရဖြစ်ရလေးဆိုတော့မေးလို့ပြရတယ်ဟိုပုံရိပ်လေးပေါ့နော်အဲ့လိုပေါ့အကျဉ်းနူးစရာပေါ့ romantic ခိုက်တယ်မှန်တယ်ခိုက်ရနေအများကြီးပဲဆိုနေရာဖြစ်ရအဲတခုပေါ့ romantic ဟိုဟိုမှာတော့အဲ့လိုမျိုးတခုခုဆိုဗျာဟိုကျွန်တော်မပြောဘူးပြန်ပါအဲ့မပြောပါနဲ့အဲ့လိုမျိုးလောက်တာပြူတာလို့ကျွန်တော်ကကြတော့တခုခုဆိုတော့ဟိုကဟိုလောက်မဲ့ကပြောမိတယ်ဗျအဲ့လိုသူကအဲ့လိုပေါ့ surprise ပါအဲ့လိုတိုက်တာသူကပုံပြတော့ဟုတ်တွေ့ရတယ်ပေါ့အဲ့ဒါအဲ့လိုမျိုးကကိုကအဲ့အော်ပါအဲ့လိုမျိုးရှိတာညီမလေးရောမမိနိုင်တဲ့အမှတ်တရတော့ तू မသိပဲနဲ့တကယ်ချင်းချင်းနဲ့ဟိုကဘားသွားတာပေါ့နော်အဲ့ဒါ तू ကလိုက်တာလိုက်လာရင်းနဲ့အော်တွေ့ရင်ပြောခံမှာဆိုလို့ဆိုပြီးရောထွက်ပြေးရအောင် तू နဲ့တန်းတူအောင်အဲ့အဲ့မှာပြဿနာကြီးဖြစ်ငိုယူအဲ့တခါတော့အမှတ်တရရှင်ပြတဲ့ခါကျရင်ရောဘယ်သူကပုံကြီးချက်ရလဲကျွန်တော်ချက်ရတာပေါ့နောက်ပိုင်းကကျွန်တော်အဲ့လိုမျိုးဟိုကအရင်တော့ဆိုကျွန်တော်ကစိတ်ဆိုးရတယ်နောက်ပိုင်းကကိုစိတ်မဆိုးတော့တော့ပဲချက်ရတာညီမလေးကတခါစိတ်ကောက်ရင်ဘယ်လောက်ကြာမကြာပါဘူးဒီနေ့ညစိတ်ကောက်လို့မနေ့ပြန်ဆိုစိတ်ဆိုးပြေသွားရင်အရင်စိတ်ကောက်တတ်တယ်ပေါ့မပါဘူးဟောဟုတ်အာဟိုပေါ့နော်ဒီ relationship နဲ့ပတ်သက်ပြီးတော့ပေါ့နော်အရေးကြီးဆုံးချက်ကဘာလို့ထင်လဲညီလေးနေလည်းဘယ်လိုဘယ်ဟာအရေးကြီးဆုံးလို့ခံယူထားလဲဘယ်ဟာအရေးကြီးဆုံးလဲဆိုတော့ကိုရဘယ်လိုပါတနာပေါ့ကိုပါတနာတော့ကိုကအဲ့လိုကိုနဲ့ကြိုက်လားမကြိုက်လားအဲ့ဒါအရေးကြီးဆုံးပဲကျွန်တော်ဆိုတော့သူနဲ့ဆိုကျွန်တော်နဲ့ကြိကြိုက်တယ်ပဲဘယ်လိုဖြစ်ပြရမလဲသူကလည်းနားလည်ပေးတယ်ကိုကနားလည်ပေးဒါအဲ့လိုမျိုးကြိကြိုက်ဖို့အဆင်ပြေအောင်လေ့ကျင့်ကြည့်ပါဦးညီမလေးရောအာတယောက်နဲ့တယောက် respect ရှိရမယ်ပေါ့နော်တယောက်ကိုတယောက်လေးစားရမယ်လို့ထင်ပါတယ်အဲ့ဒါမှမရှိလို့ရှိရင်တယောက်နဲ့တယောက်ကဘယ်လိုမှဆင်ပြေမှာမဟုတ်ဘူးအာဟိုကအလစတန်ကဘယ်လောက်ကြာပြီလဲမသိဘူးအလစတန်တင်းတဲ့တုံးလာတင်းတုံးပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်